ချို့ရတယ်တကယ် April Fool ဖြစ်နိုင်တယ်တချို့ကလည်း April Fool နဲ့အတူတူရောချိတ်သွားတယ်ဖြစ်နိုင်တာပေါ့နော်ခုလေးကတော့ဒါစနေရလို့ပဲမြင်ပါတယ်ကောင်းမစ်ဆန်ကပို့ပြီးတော့အစနောက်တန်တယ်ချူလေးတို့တွေ့လို့ရှိရင်လည်းအဲ့လိုပဲဒါကအစနောက်တန်တာဆိုတော့ခါကျတော့ तू စလို့ရှိရင်တော့လေစိတ်ဆိုးတဲ့အထိကို तू ကစတာဒါမဲ့လည်းကိုရီးယားလည်းစိတ်မဆိုးတတ်တဲ့အခါကျတော့လေ तू ဘလောက်ဆဆခံတာပေါ့နော်အဲ့လိုမျိုးပေါ့အဲ့ဒါသူ့ကိုပြန်စရမကြိုက်တဲ့ထဲထဲမှာကြာလေအော်ရီဂျဲလည်းပါသေးတယ်အမျိုးမို့လို့လားပြောရဲတာသူ့ပြန်စမကြိုက်ဘူးအဲချူလေးတော့ April Fool တော့ဘယ်သူမှမလုပ်ကြသေးဘူးပေါ့နော်ချူလေးလည်းဘယ်သူမှမလုပ်ရသေးပါဘူးဒါမဲ့ line ပေါ်မှာတော့ April Fool တွေတွေ့နေရတယ်ပေါ့နော်အဲဘလို့ချစ်သွားကြပါပြီဘလို့တွဲတည်ကြပါပြီလို့အဲချူလေးတွေးကြည့်တာပေါ့နော်အဲတချို့ကလည်းတကယ် April Fool ဖြစ်နိုင်တယ်တချို့ကလည်း April Fool နဲ့အတူတူရောချိတ်သွားတယ်ဖြစ်နိုင်တာပေါ့နော်အဲ့လိုတွေးမိပါတယ်ဟုတ်အဲကိုတငယ်ချင်းတော့မပါပါဘူးမပြောပါဘူးအဲ့ဒါတော့ချစ်ကြတာကိုချစ်ကြပြီတငယ်ချင်းတွေကြောက်လည်းတယောက်ကိုတယောက်စတာပြောမနာဆိုမနာအဲ့လိုမျိုးစကြတဲ့သူတွေဆိုတော့လေဟိုဘာပဲပြောချစ်ဖို့ကောင်းပါတယ်ဟုတ်ဟိုချူလေးကတော့ဒါစနေရလို့ပဲမြင်ပါတယ်အဲအဲ့လိုတော့မပါပါဘူးအဲ့လိုမပါပါဘူးဒါဟိုတငယ်ချင်းအချင်းချင်းပေါ့နော်စနေနောက်နေဆိုတော့သိနေတာဆိုတော့လေအဲ့လိုမျိုးတော့မပါပါဘူးဟုတ်အဲသူတို့ကြတော့ဒါအမုန်းမတီစကားမှာကလေးကအရန်ပေါ့နော်ပောက်ခဲကြတဲ့ဒါဟိုဒီတငယ်ချင်း relationship ဆိုတော့လေအဲ့မှာဟိုပေါ့နော်ဟိုဘယ်လိုမလဲ fan တွေကအဲ့လိုဖြစ်စေချင်တာတို့ဘာလို့ဖြစ်တာတော့ဒါလေဟိုဖြစ်တတ်ပါတယ်ဟုတ်ချူလေးနဲ့ဟိုနန်းနန်းနဲ့ဆိုလဲဟိုဒီဘောနော်တရဖူမာတုံးကဆိုရှစ်ကြာဝိုင်းပြီးတော့လေအဲ့လိုမျိုးဖြစ်စေချင်တယ်သူတို့နှစ်ယောက်ပြန်ပြီးတော့ဘောနော်ဇသိမ်းမှာတွေ့ကြမှာလားမသိဘူးဆိုလေဒါကတော့အဲ့ခံစားချက်ကိုတော့သိတာဘောနော်ဒါကဒါတသက်ပေါ့တကယ်ချင်းအချင်းချင်းခွေရနောက်တာတော့ဟိုပြောရရှိကောင်းမစ်ဆန်ကပို့ပြီးတော့အစနောက်တန်တယ်ချူလေးတို့တွေ့လို့ရှိရင်လည်းအဲ့လိုပဲဒါကအစနောက်တန်တာဆိုတော့ခါကျတော့ तू စလို့ရှိရင်တော့လေစိတ်ဆိုးတဲ့အထိကို तू ကစတာဒါမဲ့လေကိုရီးယားလည်းစိတ်မဆိုးတတ်တဲ့အခါကျတော့လေ तू ဘလောက်ဆဆခံတာပေါ့နော်အဲ့လိုမျိုးပေါ့ဒါပေမဲ့ तू ကသူ့ပြန်ဆိုင်တော့မကြိုက်ဘူးဆိုတဲ့ပြန်မှာပါတယ်နော်အဲ့ဒါသူ့ပြန်ဆိုင်မကြိုက်တဲ့ထဲထဲမှာကျတော့လေအော်ရီဂျဲလည်းပါသေးတယ်အမျိုးမို့လို့လားပြောရဲတာသူ့ပြန်ဆိုင်မကြိုက်ဘူးအဲ့လိုဆမခံနိုင်တဲ့လူတွေကိုတော့ဆဖြစ်တာပေါ့နော်အရင်တော့ကအခုလည်းတင်းကျိန်သွားပြီမဆတော့သူများဆရင်သာခိုင်းလိုက်တော့ကိုကတော့ပြန်မဆတော့ပါဘူးဟုတ်အမျိုးတော်တာသူတို့ကစစ်တွေဘက်ကအဲ့ကြောင့်အမေဘက်ကတော်တာဂျန်တို့နဲ့ကြောက်လေတူကြီးဖြစ်မလားမောင်နှမဖြစ်မလားနည်းနည်းတော့တွေးတော့ဟိုသုံးခန်းခွဲလောက်တော့ရှိမှာပေါ့နော်အဲ့လောက်တော့ရှိရဟုတ်အဲ့လိုမျိုးတော့အခုနောက်ပိုင်းတော့နည်းသွားတာပေါ့နော်အရင်ကတော့ရှိရအရင်ကရှိရဆိုမှပို့ပြီးတော့အနိုင်ကျင့်ခံရတာပေါ့နော်စီးပီးတဲမှာဆိုလို့ရှိရတော့အနိုင်ကျင့်ခံချူလေးဘယ်တော့မှမမေ့ရချူလေးအရင်ကြိုက်တဲ့အုတ်ထုတ်လေးကိုခေါင်းပေါ်နေလုသွားပြီးတော့လေဒီလားသူပြန်မပေးတာပေါ့နော်အဲ့ဒါအမတ်တရားအခုချိန်လေးတော့ပြန်မပေးဘူးဘာမှတော့မကြမ်းမိပါဘူး။သူကအရက်တူတိုက်တယ်။အဲ့ဒီကြောင့်လေဘာမှမကြမ်းမိဘူး။အမျိုးချင်းချင်းတို့ဝက်နေရတာ။အဲအဲ့လိုလေဖြစ်တိုင်းတာပေါ့နော်။အဲအခုနောက်ပိုင်းတော့ဟိုဟိုလေဟိုတက်တက်စီဖြစ်သွားရလဲပါတယ်။ဘာလို့ဆိုဟိုအင်ဂျင်နဲ့ကြတော့အမျိုးတော်တလို့ series တွေခဏခဏဆုံးရတယ်လေ။အဲအကြောင်းမလို့ပို့ပြီးတော့ရင်းနေတာပေါ့နော်။အဲချူလေးလည်းအပြင်ရောက်သွားပြီ။သူလည်းအပြင်ရောက်သွားတဲ့အချိန်မှာတော့ဟိုမတွေ့ဖြစ်ကြတော့ဘူး။အဆက်သွယ်လဲပေါ့နော်။နည်းနည်းနဲ့ဝါပေါ့နော်။အဲအကြောင်းမလို့ပါဟုတ်။အဲချူလေးဟိုကြိုက်နေပါတယ်ရိုက်ကူးရေးလည်းစီးပြီးတော့မဟုတ်သေးဘူးပေါ့နော်စီးရရမှကံမပါသေးဘူးပေါ့အပြင်မှာလေလောလောဆယ်တော့တခြားရိုက်ကူးရေးရှိရဲပေါ့ပြီးရှိအခုလိုပွဲတက်နဲ့ခေါမရှယ်ပို့များတယ်ပေါ့ဟုတ်ပေါ့ပြည်သက်နေတော့ဆက်ပြတ်သွားမယ်ခင်ဗျာတော့မပါသေးဘူးပေါ့အဲအဲ့လိုတော့ရှိတာပေါ့ဟုတ်အော်ပြည်သက်ကြီးပေါ့နော်အခုနှစ်တက်မှလည်းပေါ့အန်ရယ်ကင်းကင်းဘေးရှင်ရှင်နဲ့ပေါ့နော်စိတ်ချမ်းသာကိုကျမ်းမာနဲ့စီးပွားလက်လာပါရေတို့တက်ကြပါစေလို့ဟုတ်